ကချင်ပြည်နယ်မုံညင်ခရိုင်ဖားကန့်မြို့နယ်မှာကိုဗစ် -19 ကူးစက်ခံရသူ၈ယောက်ထပ်မံတွေ့ရှိခဲ့တယ်လို့ကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိရပါဗျ။ပိုးကူးစက်ခံရသူ၈ယောက်ထဲမှာလာသားအရွယ်ကလေးငယ်၂ယောက်ပါဝင်နေတယ်လို့လည်းသိရပါဗျ။ကူးစက်ခံရသူပိုးတွစ်လူနာ၈ယောက်စလုံးဟာတောင်ပြိုကျေးရွာကဖြစ်တယ်လို့ဖားကန့်မြို့နယ်ကိုဗစ် -19 ကာကွယ်ထိန်းချုပ်မှုကော်မတီကနေသိရတာပါ။အောက်တိုဘာလ30ရက်နေ့ည၈နာရီအချိန်ထိဖားကန့်မြို့နယ်မှာကိုဗစ် -19 ကူးစက်ခံရသူပေါင်း62ယောက်ရှိလာပြီဖြစ်ပါတယ်။ကူးစက်ခံရသူအများစုဟာဖားကန့်မြို့နယ်ရဲ့ပထမဆုံးကိုဗစ် -19 ကူးစက်ခံရသူတွေနေထိုင်ခဲ့တဲ့တောင်ပြိုရွာမှာအများဆုံးဖြစ်ပြီး84ယောက်ထိရှိပြီလို့မြို့နယ်ကိုဗစ် -19 အရေးပေါ်တုံ့ပြန်ရေးကော်မတီစီကနေသိရပါရရှင်။